ဒီတော်လိုင်းပတ်မှာလည်းအဲ့လိုဖြစ်စေချင်တယ်ဟုတ်တယ်ကိုတကယ်မသိသေးတဲ့အခြေအနေတစ်ခုဒီဟာဒီလောက်ကဘလောက်ခက်ခဲလဲကိုမမသိဘူးဆိုရင်ကိုအောက်ကအဖွဲတွေမခိုင်းနဲ့ဟုတ်တယ်ကျောင်းခြေလင်းမှာလည်းရှိတယ်ခြေလင်းမှာပူဆိုးတယ်ထင်တယ်ဟုတ်ပူဆိုးရတယ်ထင်တယ်ဆိုပါဗျာအဲ့လိုကျွန်တော်ပုံမှန်ဆိုဆိုင်ရတော့ဒီတပတ်လုံးကုန်မှသူကဒါစစ်တီတွေကထားပါတော့စစ်သားတွေကတော့ထားစစ်သားတွေကတော့သူတို့ကတော့နေစင်းနဲ့မြန်မနေ့ပိုင်းတန်းစီပြီးရတယ်သူတို့ခိုင်းနေတာခိုင်းကြအဲ့ထဲမှာခုနကလိုတက်တာလှပရေးတွေပါမယ်ဗျအဲ့ဒါတော့သူကဒါသူတပိုင်းပေါ့နော်ဒါစစ်သားဖြစ်လို့လာစာယူထားလို့ဟဲ့လာစာဆိုတာလည်းတကယ်တမ်းပြောရင်နိုင်ငံတော်ကပေးတဲ့လာစာအစစ်တပ်မှပေးတာမဟုတ်ဘူးအဲ့ဥစ္စာကမှဒီကောင်တွေကလကားခိုင်းနေတာအဲ့ဒါကိုခုလုံးလုပ်ပြီးခိုင်းနေတာဟုတ်တယ်ဟုတ်တယ်အဲ့တော့ဒါကတော့စစ်သားတွေတပိုင်းပေါ့နော်အဲဒါမဲ့စစ်သားတွေရဲ့မိန်းမတွေကဘာဆိုင်လို့တော့ဟုတ်တယ်ကျွန်တော်ပြောချင်တာအဲ့တော့ဒါမဲ့အဲ့ဟာကိုသူကခေါင်းစဉ်တစ်ခုဆွဲထည့်တယ်ပေါ့နော်ဆိုတော့တို့ယောက်ျားတွေလည်းဒါအရှင်းဆုံးပြောရင်ဒါဒီနိုင်ငံအတွက်လုံနေကြတာအဲဒီနိုင်ငံအတွက်ဒီနိုင်ငံသားတွေအတွက်လုံနေကြတာဟုတ်တယ်အဲ့ဒါတော့နင်တို့ကကုလုံမယ်ဆိုရင်နင်တို့ယောက်ျားတွေကိုကုညီရာကြတယ်တော့နင်တို့ကိုယ်တိုင်ကလည်းနိုင်ငံကိုအကျိုးပြုရာကြတယ်တော့ဘာမှမဆိုင်တဲ့ဟာတွေပြောပြီးဆွဲထည့်တာဟုတ်တယ်ဒါသူပုံမှန်ဆိုရင်သူကတပတ်လုံးအောင်မှာစနေနေ့စနေနေ့ကိုတော့မှသူကမနေ့ပိုင်းတစ်ပိုင်းပဲခိုင်းရတာဟုတ်ဟုတ်ဒါတတ်မှတ်ထားတဲ့ဟာရှိတယ်ဟုတ်ကဲ့ရဲမိတွေကိုပေါ့နော်တတ်မှတ်ထားတာရှိတယ်ဒါပေမဲ့ကျွန်တော်နေခဲ့ရတဲ့တက်တိုင်းမှာတော့ဟိုဘယ်လိုပြောမလဲတရက်မှလွတ်တာမရှိတဲ့ဟာတွေတော့ရှိတယ်ဟုတ်ဟုတ်ဆိုတော့လိုအပ်ချက်ရဆိုတော့ခေါင်းစဉ်တွေပြရတယ်သိရမလားလူကြီးလာမှမို့လို့ဆိုတော့ခေါင်းစဉ်တွေပြရတယ်အဲပြီးရင်ကျောင်းလေးလပတ်အစည်းအဝေးအတွက်ဆိုတော့ခေါင်းစဉ်တွေပြရတယ်ပြီးရင်စွမ်းရည်သုံးရက်အမှတ်တွေအတွက်ဆိုပြီးခေါင်းစဉ်တွေပြရတယ်ဟုတ်တယ်အဲ့လိုမျိုးပြပြီးတော့ဒီရဲမေတွေကိုအမြဲတမ်းလွတ်တယ်နောက်ဆုံးရဲမေတွေကကျွန်တော်နေခဲ့ရသမျှတက်တယ်မှာဆိုရဲမေတွေကပါလဲဆိုတော့ကောက်ဆိုင်သမားတွေဟုတ်တယ်သူတို့ကိုတတ်မှတ်တာကောက်ဆိုင်သမားတွေလိုပဲတတ်မှတ်တာဟုတ်တတွင်းလေတစ်ခုလုတ်ပြီပေါ့နော်နှွေစပားမိုးစပားကြိုက်တဲ့စပားလုတ်အဲ့ရဲမေတွေကိုပဲသူကခိုင်းတာဟုတ်လေထဲမှာပြိုးနှုတ်တာပဲဖြစ်ဖြစ်ကောက်ဆိုက်တာပဲဖြစ်ဖြစ်နွားတွေလိုယုံနေရနော်အကုန်ယုံရတာအဲ့လိုမျိုးလုပ်ရတာအဲ့ထိုက်တွေကကျောင်းလဲစတော့တော့မသိဘူးမသိဘူးဆိုတာဆရာဟိုဒီလိုမျိုးကြီးအဲကျွန်တော်အမြင်မှန်နေမရသေးခင်တော့ပေါ့နော်မရသေးခင်ချိန်မှာကျောင်းကဩဒါလုံယုံလုံဆွေးရင်ပဲဆိုပြီးကျွန်တော်ပဲထင်တာဟုတ်အဲ့လိုပဲထင်တာအဲဒါမဲ့နောက်ခုနနောက်ပိုင်းကြီးလာတဲ့ခါမှာပေါ့နည်းနည်းဒါရရှိတက်တန်းလေးရလာပြီဆိုတဲ့ချိန်မှာဒါကြီးကမတရားဘူးဆိုတဲ့ဟာကိုနားလေလာဟုတ်ဟုတ်နားလေလာတော့ဒီခါကျရင်ကျွန်တော်ကဘာဖြစ်လဲဆိုတော့ကျွန်တော်ကအငယ်ဆိုတော့ဒီလိုမျိုးအပွားနေလာတဲ့ဟာတွေကိုမခံနိုင်ဘူးပေါ့နော်မခံနိုင်ဆိုတော့ကျွန်တော်ဘာမှတုံ့ပြန်နိုင်ခွင့်မရှိဘူးဗျာမရှိတော့ကြအဲ့လိုမျိုးခိုင်းတဲ့ဟာကိုပဲကျွန်တော်ကဘလို့အစဉ်ပြောင်းလုပ်မလဲဆိုတဲ့ဟာမျိုးတွေးရတွေးရကျွန်တော်တစ်ထောက်ဝီလှုပ်တဲ့ချိန်မှာအဲဥစ္စာနဲ့ပတ်သက်ပြီးတော့အများကြီးသိခဲ့ရအများကြီးသိခဲ့ရဆိုတာဒီရဲမေတွေဖိနှိပ်ခံရတယ်မိသားစုတွေဖိနှိပ်ခံရတယ်ပေါ့နော်အဲ့ဒါတွေအများကြီးတွေးခဲ့ရအဲကျွန်တော်နဲ့ကြတော့အဲ့လိုတော့တဲ့တာရှိတယ်တဲ့ဆိုတာအဲ့လိုတချို့ကကြဆရာကြီးကသူကခိုင်းလိုက်တယ်ခိုင်းမယ်ခိုင်းတာခိုင်းပြီးရင်သူကအဲ့ရဲမေတွေဘလို့လုံးလုံးနေရလဲဆိုတဲ့ဟာကိုစိတ်ဝင်စားအောင်စိတ်ဝင်စားအောင်ဒီရဲမေတွေနဲ့အတူတူတသားနဲ့နေမယ်ဆိုတဲ့ဟာကိုလည်းစိတ်ဝင်စားအောင်အဲ့ရရှိရတာတက်ထဲမှာဒီ10ယောက်မှာ8ယောက်လောက်ကအဲ့လိုကောင်မျိုးကြီးပဲဟုတ်ဟုတ်ကျွန်တော်အဲ့ဥစ္စာတွေမြင်နေတွေ့နေရကြတော့ပြီးတော့ကျွန်တော်ကတနေရာရောက်ပြီဆိုတော့အဲ့လိုမိသားစုလို့စိတ်အရန်မွေးတာဟုတ်ကဲ့မွေးတော့ကြတော့အဲ့ရဲမေတွေမိသားစုတွေနဲ့ကျွန်တော်ခင်သွားပြီဆိုတဲ့ချိန်မှာကျွန်တော်ကိုယ်လိုပဲသဘောထားအဲ့လိုပဲသဘောထားကျွန်တော်တစ်ချက်ပွေလုပ်တဲ့ချိန်မှာအဲ့လိုလေဟုတ်ဟိုအခါကျရင်တို့ကကျွန်တော်ကိုစစ်ဖို့လို့ကိုမမှတ်ဘူးတို့ရဲ့မိသားစုလိုပဲပါနော်တို့ကိုတို့မောင်အဲ့လိုပဲတွေ့တယ်အကုန်တို့မောင်တို့လိုအဲ့လိုပဲတွေ့ဆက်ဆံတာတို့ရာလာပြီတစ်ချက်ပွေလာပြီဆိုတဲ့ကျွန်တော်သွားရင်လည်းကျွန်တော်ဘယ်တော့မှလက်ပလာလည်းမသွားဟုတ်ဟုတ်ကျွန်တော်နေ့တိုင်းသွားတယ်သွားတဲ့အချိန်တိုင်းမှာကျွန်တော်တက်နိုင်တဲ့စားစရာလေးတွေလှုပ်လှုပ်သွားလှုပ်သွားအခါကျရင်တာဝန်ပေးပြီးလှုပ်ခိုင်းတယ်ညင်းမီဘသူကတော်ဘူးတော့တုတ်တယ်ဘယ်သူကကျွမ်းလဲအဲဘယ်သူတုတ်တာစားကောင်းလဲအဲဆိုရင်ရော့ငါပတ်စံပေးမယ်နိတော်ဘူးတော့လောက်ရဲမေလေတွေကရဲမေအတွက်မနေ့ရက်စားအတွက်ငါအဲ့လိုမျိုးပုံစံမျိုးကြောက်အဲတုတ်ခိုင်းနေပါတော့အဲဒီခါကျလည်းလက်ဖက်တုတ်အဲဒီခါကျလည်းသမင်းချက်တယ်အဲ့လိုမျိုးသမင်းရတော့ဗျာဆရာကြီးလူတိုင်းစားတယ်ဒါပေမဲ့အဲ့လိုစုစုစည်းစည်းနဲ့ပြောရွှင်စားကြမယ်အမတောင်းနေပလုံးနေဘိုင်းနဲ့ထက်အဲလက်ဖေးလေးဖြောသိလားဟုတ်တယ်အဲ့လိုမျိုးယူချသွားရကျွန်တော်အမြဲတမ်းသွားပြီးတော့အဲ့လိုမျိုးသူတို့နဲ့အတူတူကျွန်တော်လဲဆိုတာမမြင်ဘူးခဲ့တဲ့ကောင်တကယ်တမ်းပြောရင်အဲသူတို့စီရပဲဒါဘယ်လိုလုပ်ရတာတော့အဲမျိုးဆိုဟာဘိုးကြီးနေပါဥပကုမကန်သိမောင်ကနေမဟုတ်ဘူးအဲဆိုကျွန်တော်လာကျွန်တော်လည်းလှုပ်ကြည့်ချင်လို့ဆော့ချင်လို့အဲအဲ့လိုရှောက်ပြောတာရှောက်ပြောပြင်အဲ့လိုဒါဘယ်လိုခြွေရတယ်ဒါမှမဟုတ်လည်းဘယ်လိုဟိုဟာခွဲရတယ်တမန်းဘယ်လိုဟိုဟာပြရချိုးဆိုရင်တားသနာဖို့ကောင်းတယ်ဗျာဒီလားရေဆက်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 တယ်မဟုတ်တယ်အဲဥစ္စာကိုလိုက်လုပ်ပြီးရဲ့အချိန်ကျမှတကယ်ကိုချင်းစာတက်အောင်လိုက်လုပ်တာတမန်းလေးပြောရင်သူတို့ဒီလိုတောင်ပြင်မန်းပါလား။ငါတောင်မှဒီလောက်လေးပြင်မန်းနေ။မအဲ့လိုလိုက်လို့လေးရှင်တယ်။သူကရဲဘော်ရှစ်တယ်။ရဲဘော်ပဲဖြစ်ဖြစ်ရဲဘော်
โอกรอเลยเว้ยเพลๆเลยอ่าโบยีลาวาญาเนี่ยอะไรเออตรุ๊ดเลยไอ้ไอ้เหี้ยโหโบยีอ่ะฟินิกดาวไม่รู้จริงไม่รู้จริงเจ๊บอกว่าตะเกียงค้านแตกรู้สิตะเกียงไอ้เจ้าเจอเจตนาเล็กเนี่ยตะเกียงตั้วจิอัตไปเหมือนเสียกองเนี่ยอันตรายอีกอู้นอกบ้านจะรอโหโหโหบ่รู้จะว่ามั้ยเลยโบยีอ่ะสิทธิ์แต่มาออกด้านซ้ายเนี่ยเปียมาล่ะอืมมาล่ะโหกองเนี่ยแหละโหปูပြီးတော့အရွှဲတိုက်อืมဟုတ်တယ်ဟုတ်တယ်ဟိုတော့ဟိုစစ်တဲမှာနောက်ပိုင်းอ่ะจูจูနေရွက်ပဲတွေอ่ะများလာဟုတ်တယ်အရာရှိရောအာတာရောအဲ့လိုမျိုးပေါ့เนาะဟိုအများကြီးအဲ့လိုမျိုးဖြစ်လာပြီးတော့ဟိုအဲ့ဒါကြောင့်လည်းအခုဒီစစ်တဲကလည်းဟိုပြည်နာလို့ပျက်စီးနေအောင်ပျက်စီးနေအောင်အဲ့တော့ဆိုအဲ့လိုပေါ့ဆိုင်ခုနပြောလို့တကယ်ဟုတ်ပါတယ်တကယ်ဟုတ်တယ်ဆိုတာလေအဲတော့ကျွန်တော်ကမိသားစုလိုလေးဖြစ်သွားတယ်ဖြစ်သွားကြအဲကျွန်တော်အရင်ရှေ့မှာသားချုပ်တက်ခွဲမှုတယောက်ကတိုင်ခံရတယ်ဟုတ်ဟုတ်တိုင်ခံရတယ်ဆိုတာသူတို့ကိုยงซินเนี่ยเฉยมาแล้วไปไม่ซินแม้เนี่ยเหล่เด้มาท้าโหลเนาะก๊อกไซค้านโหลဆိုပြီးတော့ตัวตัดมามูติตายนะอ๋อไอ้ตัดก็เลยตัวสาขา6ဆိုอ่ะဒါซูซี้บုံมูจุ๊ยะตัดโอเคอ่าไอ้หลุမျိုးဆိုอ่ะဒါနေပြီးတော့ต้ายยันตัดมาဗျာไอ้หลุตัดมามาရှိတယ်ตัดๆๆဖြစ်တဲ့အတွက်ตัวไอ้อ่ะဒီเย้บ่อดิสิทธิ์ดิဒါเย้เมดิอ่ะแหละตัวบูจุ๊ยดิเนี่ยตีดาများတယ်เพราะฉะนั้นไอ้อ่ะนี่ตั้วเองดาบูจุ๊ยดิဖြစ်ดาများดาโอ้แล้วจะตัวตีดาများตีดาများตัวหลุจี้เนี่ยตัวตีตีออกจากชัดชั้นป้องเสร็จไปตายไอ้ทางจุ๊ยดาคนนี้ไปยงติงคันยงติงคันพี่ชื่อสุปุ๊บอะไรမျိုးဖြစ်ดาอ๋อเอ้าบาโลเลยဆိုရေเมจี้ออกจากอะไรမျိုးဒီค้ายเนี่ยเฉยเนี่ยจ่อลงပြီးတော့ค้ายလို့อ๋อๆๆだめจนค้ายနေတဲ့ဟာကြီးจนไอ้เฉยมาไม่ตีอูเนาะไม่ตีอูだめ तू อ่ะ3นาทีจ่อได้เฉยที่ค้ายလို့ဆိုပြီးไอ้บုံมูอ่ะปุ๊บတယ်ဗောเนาะไต่คันอ่ะကျွန်တော်6နိုင်ထိုးတဲ့အထိမတက်ဘူးညနေ6နိုင်ထိုးနေပြီသူကလည်းမတက်ဘူးပြောနေတာဟုတ်ဟုတ်ဟုတ်အဲသူတို့ကိုယ်တိုင်လိုလိုချင်းချင်းကြည်ကြည်နဲ့နဲ့ဖြစ်သွားတဲ့အချိန်မှာသူကနိုင်တဲ့ချိန်တွေမကြည့်တော့ဘူးမကြည့်တော့ဘူးသူတို့ကအဲ့လိုစိတ်ကျေနပ်ပြီးဟေ့ဆိုရင်တည်တဲ့အတိုင်းပဲလေဟိုရဲပါဟုတ်တယ်ဟိုကပြတ်အလုံးလောက်ရတာပျော်လာတယ်နော်ပျော်လာကြတော့အဲကျွန်တော်တခါလေးကျွန်တော်မျက်နှာမကောင်းဆိုသူကပြောဘာဖြစ်လို့လဲရက်မမိမှဆိုးလို့လားမပူနဲ့အမလေးဒါမျိုးကတော့ဘယ်နည်းနဲ့အပီးလုံးလို့ရတယ်အဲအဲ့လိုမျိုးကနော်အရင်ချစ်ဖို့ကောင်းတယ်ဗျာအဲအဲ့လိုမျိုးပုံစံမျိုးကျွန်တော်ကနေခဲ့ကြတယ်ဒါပေမဲ့ဖိနစ်ခံရတဲ့အဖွဲအများကြီးရှိတယ်နော်အဲချို့ဆိုရင်ဆိုင်ခုနပြောလို့ပေါ့ကလေးငယ်ငယ်လေးနဲ့ဖက်ထိတ်ခိုင်းတယ်ဟုတ်ဒါမလာနိုင်ဘူးမလာနိုင်ဘူးဆိုရင်ပတ်စံနဲ့ဘလောက်ပေးပြီးငှားမလာတော့မြောက်သူတို့နဲ့တဲ့တဲ့လူကြတော့ဘာမှမဖြစ်လဲမလာခိုင်းတယ်မလာခိုင်းမနေတယ်ဘာလို့ဟုတ်တယ်လေအဲ့လိုမျိုးပုံစံမျိုးတွေဖြစ်လာကြတော့ဒီအဖွဲတွေဆိုရင်လည်းဒါအောင်နားလေတဲ့ဟုတ်ဟုတ်ကျွန်တော်ပြောချင်တာဗျာဒီလိုမျိုးဖိနှိပ်ခံနေရတာဒါမတန်ဘူးငေါ့နဲ့လည်းမဆိုင်ဘူးကျုံဝဲရအစ်စ်ပါဖြစ်နေတယ်ဆိုရင်ကိုယောက်ျားကိုလင်ယောက်ျားပြည်သူ့ဘက်ရက်တီဘူပြောဟုတ်တယ်တိုက်တွန်းမှန်တယ်တိုက်တွန်းအဲဘယ်ဆိုတော့အခုချိန်မှာစစ်သားလို့ပြောလိုက်တာ ਨੇ အကုန်လုံးရုံမုန်းနေတာရုံမုန်းနေရုံမုန်းနေအခုဒီလဆာနေတယ်ဘာမှလုပ်မရဘူးအားလုပ်လို့မရဘူးကျွန်တော်ဆိုလိုတာသိရမလားမိသားစုကောင်းစားဖို့အတွက်လည်းဘာမှမရှိဘူးအဲ့ဒါပြောတာဟိုကျွန်တော်ဆိုလိုတာကဘာလုပ်မှာလဲဒီလဆာဟိုမလောင်းမငှားနေပဲ ਨੇ နောက်ပြီးပြည်သူကနေပြီးတော့ခုနလိုရွန်ချတဲ့ဘဝတွေသူတို့ဘာလို့နေမှာလဲစက်နေနေတာဟုတ်တယ်ကျွန်တော်လည်းသိရမလားဒီအားလုံးကရုံမုန်းနေပါကြီးဆက်စစ်ကောင်းဆောင်တွေကိုရုံမုန်းနေတဲ့အချိန်မှာဒီကောင်တွေကသွားပြီးသူတို့ပထွေးကိုသွားပြီးတော့ကိုကြီးကကာွယ်ပေးနေတဲ့ပုံစံအမှန်မှန်တော်လိုင်းကြီးရဲဘော်တွေကလည်းပြင်းကျင်တာခုနစစ်ကောင်းဆောင်တွေတတ်တိုက်ကိုပြင်းစင်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့ဒီခုနရဲဘော်ကကာပါပေးထားတဲ့အခါကျတော့ဟိုမတိုက်လို့မရတော့ဟုတ်တယ်ဟိုဦးမမင်းအောင်လည်းဟိုကြော်ဖြတ်ပြီးမှကိုပဲဟိုကောင်နေစီကိုရောက်လို့ပြည့်နေတာဒီဒီအောက်စီကကိုကြီးကလည်းအောက်ရှေ့ကကုနာကာပါပေးနေတဲ့ကောင်လေးကိုရှင်းမှပဲရှေ့ကိုတက်လို့ရပါလေ။ဟိုအမမန်ကလှုပ်ရှင်တာကတော့ခေါင်းဆောင်တွေပဲ။ဟုတ်တယ်။မင်းအောင်လိုင်းလို့လို့ခေါင်းဆောင်မျိုးပေါ့။ဥမာစစ်တပ်ကလည်းအဲ့ခေါင်းဆောင်တွေအတွက်အသက်ပေးမနေနဲ့။ပေးမနေနဲ့။ဘာလို့ပေးရမှာလဲ။ဟုတ်တယ်။တကယ်တမ်းကြည့်ကြည့်ဘိုးကြီးစစ်တပ်မှာကြည့်ကြည့်လိုက်။ဒုဗိုလ်မူကြီးနဲ့ခုနဗိုလ်ချုပ်မူကြီးအဆင့်ဆိုတဲ့ကောင်လေးကလက်ညှိုးထိုးခိုင်းနေတာလေ။ဟုတ်တယ်။ကျွန်တော်တို့ခုနမေဂျာကနေပြီးတော့ဟုတ်တပ်သားတွေကခိုင်းနေမြားမင်းများတွေဖြစ်နေတာလက်ညှိုးထိုးသူတို့ခိုင်းသမျှကျွန်တော်ခံတယ်ဟုတ်တယ်ဟုတ်တယ်လွတ်ပေးထားလိုက်ဝင်လာခဲ့စမ်းမှာဘာဖြစ်မှာနော်အဲ့ဒါပြောတာအဓိကတော့ပြောချင်တာအဲ့လိုမျိုးဘွားတွေနဲ့သူတို့ရဲ့ဘွားတွေမဆုံးစေချင်ဘူးဟုတ်တယ်ပြီးတော့အခုသူတို့နေနေရတဲ့ဟာကျွန်တော်အခုပြောတဲ့ဟာတွေတကယ်အမှန်တရားဟုတ်တယ်အမှန်တကယ်အမှန်တရားဆိုဘလို့ဖိနှိပ်ခံရသူတို့အတိဆုံးသူတို့နားလေဆုံးပဲသူတို့ကလေးဒါမိဖွားတဲ့အချိန်မှာဘလို့မျိုးတွေခက်ခဲတယ်ဟုတ်ကဲ့အဲပြီးရင်ဘလို့ပဲဖြစ်ဖြစ်ဆရာကြီးအဲမိမကိုဝင်ဆောင်မိခင်တယောက်ကသူမီးဖွားမဲ့အချိန်မှာသူ့ယောက်ျားကိုတော့မျှော်တာပဲအဲ့ဒါတော့မှန်ပဲမျှော်တာပဲဟုတ်တယ်ဒါပေမဲ့ပြန်မလာနိုင်တဲ့ယောက်ျားတွေအများကြီးရှိတယ်ဟုတ်တယ်ပြန်မလာပြန်လာလို့မရသေးတဲ့ယောက်ျားတွေအများကြီးရှိတယ်အဲ့လိုမျိုးအခြေအနေမျိုးတွေနဲ့ဘာလို့နေပါလဲပြည်သူ့ဘက်ကိုရက်တည်လိုက်မိသားစုအေးအေးဆေးဆေးနေနတ်မိုးလင်းလာနဲ့ကိုလင်ယောက်ျားနဲ့ဟုတ်တယ်တွေ့နေလို့ရတယ်ဟုတ်တော့ဟုတ်တယ်အဲ့ကြအဲ့လိုမျိုးတွေဖြစ်အောင်ကိုယောက်ျားအမြင်မှန်နေရအောင်ပြည်သူ့ဘက်ကိုရက်တည်အောင်တိုက်တွန်းစေချင်တယ်မှန်တယ်နောက်တစ်ခုကတော့ဒါကျွန်တော်ပြောချင်တာခုနကလိုပေါ့နော်တသားနဲ့နေတဲ့စိတ်ပါဒါတော့တော်လိုင်းတက်ဖွဲ့တွေကိုကျွန်တော်ပြောချင်တာအဲဒီကကျွန်တော်တော်လိုင်းအဖွဲ့တွေထဲမှာလည်း
ตัวเราไม่ยากก็ได้เออเรามีสิ่งที่ไม่รู้จะมาโยกจีได้บ่เนาะนี่ก็ได้ถ้ามาคันจีนะสิ่งที่คู่ถ้ามาที่อาเราแล้วมาคันไหนนะสิ่งที่คู่เนี่ยตัวเราเองเวลาจ่าได้อารมณ์ว่าญีกูมองว่ามีตาสุริพิเศษอาจจะไอ้สิ่งที่เราทิ้งตัวไปรู้เลยอารมณ์เนี่ยตาตาได้บ่เนาะแล้วคุณน่ะเหรอจะน้องส่วนโจยยาเลยเนี่ยง่ายสิเพราะว่าเลยว่าကျွန်တော်ရှိမှကျွန်တော်ထက်ယာလူကြီးပါလေဆိုရယ်ပုံတော့ပြုတ်သွားတာ။ဒါဒါတာဝန်ချင်းကြော်လုံပြီးတော့ခိုင်းလို့ပေါ့နော်။ဟုတ်ကဲ့ဟုတ်ကဲ့။ဒါမဲ့ကျွန်တော်ကသူ့ထက်တောင်ကြော်သေးတယ်6နာရီခွဲတဲ့အထိကျွန်တော်မတက်ခိုင်းဘူးကျွန်တော်လည်းမတက်ဘူး။ဟုတ်တယ်။ဒါမဲ့သူတို့ကျွန်တော်ကိုဂျင်တတ်တယ်သူတို့လည်းတသားလည်းနေတယ်သူတို့ကိုကြော်ရွှင်အောင်ဂျင်တတ်အောင်လုပ်တယ်။အဲပြီးတော့ကျွန်တော်ကိုယ်တိုင်လည်းဝင်ပြီးလုပ်တာဖြစ်တဲ့အတွက်ကျွန်တော်ရခဲ့တဲ့ကြိုးကျေးဇူးတွေအများကြီးရှိတယ်။ကျွန်တော်စိတ်မပူရအောင်။ဟုတ်တယ်။ဘွေးမပူနဲ့ကျွန်တော်ကိုဘွေးစားလုပ်ပေးမယ်။အဲမင်းနေ့အပီလုပ်ပေးမယ်။အဲအဲ့လိုမျိုးပေါ့နော်။အရင်စိတ်ချမ်းသာရတယ်ပြီးတော့လုပ်တယ်ပြီးတယ်။အဲပြီးတော့ကျတော့အဲခုနလိုတောင်တောင်အပြစ်တင်တာတွေမရှိဘူးပြီးတော့အလုပ်တွေအောင်မြင်တယ်ပေါ့နော်အဲကြောင့်ကျွန်တော်တော်လိုင်းအဖွဲတွေမှာရောတော်လိုင်းခေါင်းဆောင်တွေတဲမှာရောပေါ့နော်ဒီလိုစိတ်ထားလေးတွေရှိစေချင်တယ်ဒါဆိုကျွန်တော်နေခဲ့တဲ့ဟာကိုချီးကျောက်ချင်လူပြောတာပေါ့ဗျာဒါပေမဲ့အဲဥစ္စာတွေကတကယ်ဒါကြုံခဲ့ရတဲ့အချိန်မှာတော့တကယ်အဖို့တန်တဲ့ဟာတွေပေါ့နော်အဲကျွန်တော်ဒီတော်လိုင်းဘက်မှာလည်းအဲ့လိုဖြစ်စေချင်တယ်ကိုတကယ်မသိသေးတဲ့အချိန်တွေတခုဒီဟာဒီအလုပ်ကဘယ်လောက်ခက်ခဲလဲကိုမှမသိဘူးဆိုရင်ကိုအောက်ကအဖွဲတွေမခိုင်းနဲ့ဟုတ်တယ်ကိုကတည်အောင်အရှင်လုပ်မှန်တယ်ဒါကိုကတောင်းအောင်အရှင်လုပ်ဟုတ်တယ်ကိုကအရင်လုပ်ပြဟုတ်တယ်နောက်ကနေပါလာခေါင်းဆောင်ကပြီးတာခေါင်းဆောင်ကပြီးတာလုပ်ပါနော်ဆိုတော့ငါကတော့အေးစေးထိုင်နေမယ်မင်းတို့ပဲလုပ်ကွာငါကတော့အရှိတ်ထဲမှာနေမယ်မင်းတို့နေဘူးထဲမှာလုပ်ကွာဆိုတဲ့ဟာမျိုးကျွန်တော်မဖြစ်စေချင်ဘူးအဲဒီလိုမျိုးလုပ်မှလည်းကျွန်တော်ပြောပါဗျာအဲ့ဆိုရင်ကျွန်တော်လိန်လို့ရတယ်ကျွန်တော်သာတကယ်အဲ့လေထဲမှာဆင်းမလုပ်ဘူးဆိုရင်ဒီလက်တေးကောက်ကိုဘယ်နေရောက်နဲ့လှုပ်ရင်ဘယ်နည်းကြမလဲဆိုတာကျွန်တော်မလှုပ်ခဲ့ရင်မသိဘူးဟုတ်တယ်ဒါပေမဲ့ကျွန်တော်သူတို့နဲ့ဝင်လှုပ်ခဲ့တဲ့ခါကျတော့အမ်ဒီလက်တေးကဆိုရင်အားတော့ဘသူအဲဘယ်နည်းရောက်ရှိတယ်အဲ့လူတယောက်နဲ့ဘယ်နည်းရောက်နဲ့ဆိုရင်ဘယ်နည်းကနေရင်ပြီးတယ်ကျွန်တော်သိတယ်အဲ့အဲ့ထဲမှာထက်တိတာတွေရှိတယ်ကျွန်တော်နဲ့အတူတူလှုပ်တဲ့အချိန်မှာဘသူကပို့ပြီးတော့လှုပ်တတ်တယ်အဲ့ဘသူကတော့အောက်ဆိုက်တာကျွမ်းတယ်ဘသူကတော့မြန်တယ်မှန်တယ်အားဆိုရင်အဲ့လူတွေနဲ့ဘလို့လှုပ်လိုက်ရင်တော့ဘလို့ဖွဲ့စည်းပေးလိုက်ရင်တော့ပို့ပြီးတော့သိတယ်ဟုတ်တယ်ဒါတွေကတော်လိုင်းအတွက်အရန်တုံးပါဟုတ်တယ်ဟာဒါကောက်ဆိုက်တာတစ်ခုတည်းနဲ့ကျွန်တော်ပြောပြဟုတ်တယ်ဟုတ်တယ်အဲ့ကျတော့တိုက်ပွဲတစ်ခုမှပဲဖြစ်ဖြစ်တိုက်ပွဲကအတူတူရှင်တွဲပြီးတိုက်တဲ့ခါကျရင်ဘသူကလက်ရည်ဘသူရှိဘသူကတော့ကြောက်တတ်တယ်ဘသူကတော့ဒါ my USN ဘသူကတော့တူတူဆဆလှုပ်တတ်တယ်ဒါတွေတိလာတယ်တိလာတဲ့ခါကျရင်လူမနေရမှဖြစ်အောင်ကျွန်တော်ပြင်ဆင်ပေးလို့ရတယ်အဲ့ဟာတွေကလည်းကိုကိုယ်တိုင်အနီးကပ်ကြက်မှတ်ပြီးကိုကဲတဲ့ခါကျမှတိရတဲ့အရာတွေဖြစ်တယ်ပေါ့နော်အဲ့ကျအဲ့လိုမျိုးပုံစံမျိုးလေးတွေလည်းကျွန်တော်တော်လိုင်းမှာဖြစ်စေချင်တယ်